မင်္ဂလာပါရှင်ရေဒီယိုတနင်္သာရီသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်စက်တင်ဘာလ23ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်Radio Tanin Time Season 2ကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြတ်တဲ့င်းပါ Radio Tanin Time ရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေးမြို့နယ်မှာအမျိုးသားတအူးပြစ်ဒဏ်ခံရတဲ့တဲ့တွင်ဒဝယ်နီးပညာတက္ကသိုလ်ကျောင်းသား2ဦးထပ်မံဖမ်းဆီးခံရတဲ့တဲ့မုံမြို့နယ်မှာဒေသခံတွေကြီးရွာတွေကမထွက်ခွာရင်ရွာတွေကိုမီးရှို့ဖျက်ဆီးမယ်လို့စစ်ကောင်စီထိန်းချုပ်လာတဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့စစ်ကောင်စီထိန်းချုပ်ထားနိုင်တဲ့နေမြေတွေမှာမဖြစ်မနေရွေးကောက်ပွဲလှုပ်လာနိုင်တဲ့အကြောင်းကိုသုံးသပ်ချက်တွေအပြည့်စုံနဲ့တင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနာတော်တာဆင်ရမှာပါ။မွန်ပြည်နယ်ရေမြို့နယ်တူမြောင်ကျေးရွာနီးရေးလေရင်ခွင်နီးမှာစက်တင်ဘာလ23ရက်နေ့နေ့လယ်3နာရီလောက်ကအမျိုးသားတအူးတနက်နဲ့ပြစ်ခတ်ခံခဲ့ရတယ်လို့ဒေသခံတွေကတော်လင်တိုင်းကိုပြောပါရယ်ရေးလေရင်ခွင်နီးမင်္ဂလာကျိုဓာတ်ပုံရိုက်နေတဲ့အသက်28နှစ်အရွယ်ကိုဖိုးစီကိုရေဘလူးအဖွဲ့ကစစ်တပ်သတင်းပေးအဖြစ်ဆောင်ရွက်နေတယ်ဆိုပြီးပြစ်ခတ်ရှင်းလင်းလိုက်တာပါကိုဖိုးစီဟာတနက်နဲ့ပြစ်ခတ်ခံရတာကြောင့်ဦးကောင်းနဲ့ခန္ဓာကိုယ်တွေမှာတနက်တံရတွေရရှိပြီးရေမြို့နယ်ပြည်သူ့စေယုံကိုပို့ဆောင်စဉ်တိဆုံးသွားတာဖြစ်ပါတယ်။တနက်နဲ့ပြစ်ခတ်ခံရသူကိုဖိုးစီရဲ့ဖခင်ဖြစ်သူအစဉ်ကျေးရွာအုပ်ချုပ်ရေးမှူးဦးမောင်မြင့်ဟာလည်းပြီးခဲ့တဲ့နှစ်တုန်းကရေးအစဉ်သွားလမ်းပေါ်မှာတနက်နဲ့ပြစ်ခတ်ခံရတာကြောင့်တိဆုံးသွားတာပါ။တိဆုံးသူမှာသတင်းပေးတဦးဖြစ်ပြီးအကိုဖြစ်သူကလည်းစစ်တပ်ကပဲဖြစ်ကြောင်းဖခင်ဖြစ်သူမှာလည်းဒလန်ဖြစ်တာကြောင့်ရှင်းလင်းခံရပြီးဖြစ်ကယနေ့ဓာတ်ပုံရိုက်နေစဉ်တနက်နဲ့ဆက်ချက်ခန့်ပြစ်ခတ်ခဲ့တာဖြစ်တယ်လို့ရေဘလူးအဖွဲ့တာဝန်ရှိသူတဦးကပြောပါတယ်ဒေသခံတွေအဆိုအရတနက်နဲ့ပြစ်ခတ်ခံရတဲ့ကိုဖိုးစီဟာကြေးရွာအတွင်းအနေအေးသူဖြစ်ပြီးပြီးခဲ့တဲ့လပိုင်းတွေတုန်းကမှရေမျိုးပေါ်ကိုပြောင်းရွှေ့နေထိုင်နေတာဖြစ်ကြောင်းနဲ့စစ်ကောင်စီတပ်ထံသတင်းပေးဆောင်ရွက်တာရှိမရှိကိုတော့မသိရဘူးလို့ဆိုကြပါတယ်။ရေဘလူးအဖွဲ့ဟာရေမျိုးနယ်ထဲကစစ်ကောင်စီရဲစခန်းတရားရုံးလဝကရုံးအပါအဝင်လက်အောက်ခံရုံးတွေနဲ့စစ်ကောင်စီတပ်ဖွဲ့တွေသတင်းပေးတယ်လန်တွေကိုမကြာခဏဆူတလို့ပြစ်ခတ်တိုက်ခိုက်နေတာဖြစ်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးဒဝယ်မြို့မှာအခုရက်ပိုင်းအတွင်းဒဝယ်နီးပညာတက္ကသိုလ်ကျောင်းသား2ဦးထပ်မံဖမ်းဆီးခံရတယ်လို့ဒေသခံတွေကတလင်တိုင်းကိုပြောပါရယ်ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ကဒဝယ်မြို့ခုံဝင်းတက်ရပ်ကွက်ရှိကုမ္ပဏီတစ်ခုမှာအလုပ်လုပ်နေတဲ့ဖမ်းဆီးခံနိုင်ငံရေးအကျဉ်းသားဟောင်းတဦးဖြစ်တဲ့နီးပညာတက္ကသိုလ်ကျောင်းသားကိုမျိုးမင်းဦးကိုစစ်ကောင်စီတပ်ကအင်အားအများအပြားသုံးပြီးထပ်မံဖမ်းဆီးခဲ့တာပါကိုမျိုးမင်းဦးဟာပြီးခဲ့တဲ့နှစ်တုန်းကဆရာနာရှင်စန့်ကျင်ကြောင်ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့အတွက်ငါးလကျော်ကြာဖမ်းဆီးခံရပြီးလွတ်ငင်ချမ်းသာခွင့်နဲ့ပြန်လွတ်လာပြီးနောက်ထပ်မံဖမ်းဆီးခံလိုက်ရတာပါ။ဒါ့အပြင်ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့တုန်းကလည်းဒဝယ်မြို့ကျက်စပြင်ရပ်ကွက်နေဒဝယ်နီးပညာတက္ကသိုလ်ကျောင်းသားကိုအောင်ဝေရန်ထွန်းကိုစစ်ကောင်စီတပ်ကနေအိမ်မှာလာရောက်ဖမ်းဆီးသွားတာပါ။ဖမ်းဆီးသွားတဲ့ဒဝယ်နီးပညာတက္ကသိုလ်ကျောင်းသား2ဦးကိုတော့ဒဝယ်မြို့မှရဲစခန်းမှာဖမ်းဆီးပြီးစစ်ဆေးမေးမြန်းတာတွေလုပ်ဆောင်နေတာဖြစ်ပါတယ်။ဒဝယ်မြို့နယ်မှာပြီးခဲ့တဲ့နှစ်ပတ်တွင်ဒဝယ်လူငယ်သပိတ်ကော်မတီဝင်အပါအဝင်ဒေသခံ30ထပ်မင်းနဲ့ဖမ်းဆီးခံထားရပြီးအများစုကတော့စစ်ကောင်စီကစစ်ကြောရေးကိုပို့ဆောင်ထားတာပါလက်ရှိမှာတော့စစ်ကောင်စီဟာဒဝယ်မြို့နယ်အတွင်းလုံခြုံရေးတင်းကျပ်ပြီးပိတ်ဆို့ရှာဖွေစစ်ဆေးတာတွေလုပ်ဆောင်နေသလိုမကြာခဏတကောင်စီရင်အကြောင်းပြချက်နဲ့ဖမ်းဆီးထားတာတွေစက်တိုက်လုပ်ဆောင်လာတာဖြစ်ပါတယ်ကရင်မျိုးသားစီယုံ KNU အောက်ချုပ်နယ်မြေမုံမြို့နယ်တွင်ရှိကြေးရွာနှစ်ရွာကဒေသခံရွာသားတွေကိုစစ်ကောင်စီတပ်ကမောင်းထုတ်နေပြီးမထွက်ခွာပါကနေအိမ်တွေကိုမီးရှို့ဖျက်ဆီးမယ်လို့ချင်းချောက်ပြောဆိုခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်ဒီသတင်းအပြည့်စုံကိုတော့ Vicky ကတင်ဆက်ပေးထားပါတယ်
KNU ညောင်လေးပင်ခရိုင်မုံမြို့နယ်စီမံအုပ်ချုပ်မှုနယ်မြေအတွင်းရှိတမခေါနဲ့တောင်စုကျေးရွာကရမီရဖာတွေကိုစစ်ကောင်စီတပ်ကစက်တင်ဘာလ17ရက်နေ့ကခေါ်ယူတွေ့ဆုံခဲ့ပြီးကျေးရွာပြည်သူတွေအနေနဲ့ရွာကနေထွက်ခွာဖို့မထွက်ခွာခဲ့ပါကဒေသခံတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးမယ်လို့ချိန်ချောက်လာခဲ့တာပါစစ်ကောင်စီတပ်ရဲ့ချိန်ချောက်မှုကြောင့်စက်တင်ဘာ12ရက်နေ့ကစပြီးလူဦးရေ334ဦးရှိတဲ့တမခေါကျေးရွာကဒေသခံပြည်သူလူထုတွေဟာထိတ်လန့်ကြောက်ရွံ့လာကြောင်းရွာလုံးကျွတ်ထွက်ခွာပြီးစစ်တောင်းမြေနောက်ဖက်ကမ်းရှိနိုဘီခီကျေးရွာနဲ့အနီးနားကကျေးရွာတွေကိုရွှေ့ပြောင်းနေထိုင်လာရပါတယ်။တောင်စုကျေးရွာကတော့ KNU မုံမြုံနယ်တာဝန်ရှိကောင်ဆောင်တွေကစီမံထိန်းသိမ်းဆောင်ရွက်ထားပြီးရွာသားတွေအနေနဲ့ကျေးရွာတွေမှာသာနေထိုင်စေခဲ့တယ်လို့ KNU ထံကနေသိရပါတယ်။စစ်ကောင်စီရဲ့အခုလိုပြည်သူလူထုအပေါ်မတရားဖိနှိပ်နေတဲ့အပေါ်စိတ်မကောင်းဖြစ်ရပြီးပြည်သူတွေအနေနဲ့စိတ်ဓာတ်မကျဘဲဆက်လက်တောက်ခံပေးဖို့ KNU ပြောခွင့်ရဘရိုစော်တော်နီကတိုက်တွန်းတာပါ။လူလူတွေကလည်းကြက်တူရမှာတနေ့နေ့စဉ်နဲ့အညာအောင်ခက်ခဲကျင်းတန်းရုံးကန်နေရတဲ့စီးပွားရေးကိစ္စတွေကဒါတော့မမြင်ချင်းဆုံးပေါ့လေဒါတွေကလည်းကျွန်တော်တို့ကိုရန်ကိုကြီးစားကိုကျင်းစားတယ်နောက်ပြီးတော့စိတ်လည်းမကောင်းပါဘူးသူတို့ညာလည်းပဲဒါတွေကတော့ဟိုဘလူးမောက်ဥစားကိုကျွန်တော်တို့ဆောင်ဖယ်သွားလို့မှမရဘူးဒီတိုင်းပြည်ထဲနဲ့မှာနေတဲ့အခါကျတော့ဒီဟာကြီးရင်ဆိုင်နေရတာပေါ့လေအဲဒါကြောင့်မို့ကျွန်တော်ပြောချင်တာတော့အခက်အခဲကြတဲ့ညာရှိတယ်ဒီစစ်ကောင်စီကလည်းဟုတ်တာလေဒီဒီလိုအုပ်ချုပ်ပုံအုပ်ချုပ်မီးမျိုးနဲ့တော့ဟိုလူသားဆန်စွာတွေမရှိတဲ့အပြင်ဒါသက်သက်ပြတ်တာလည်းနေ့ဒီနေ့နဲ့အများတိုင်းပဲသူကဖြစ်နေတာတော့အစိုးရအင်္ဂါရနေ့မီးနဲ့တစ်ချက်မှလည်းမလုပ်တော့လူတို့ကဒုက္ခရောက်အဲ့လိုနေထိုင်မျိုးမှာတော့ကျွန်တော်တို့ပြောချင်တာတော့ဘာမှတော့စိတ်ရကြစရာမရှိဘူးကျွန်တော်တို့ဆက်ပြီးတော့လက်တွဲသွားမယ် KNU ညောင်လေးမင်းခရိုင်တမဟာတုံးနေမြေအတွင်းမှာစစ်ကောင်စီတပ်နဲ့ KNL KNDO တပ်တွေအကြားနေ့စဉ်တိုက်ပွဲတွေဖြစ်ပွားလျက်ရှိပြီးပြီးခဲ့တဲ့ဩဂတ်စတာ1လအတွင်းမှာပင်စစ်ဘေးရှောင်ဥယျာဉ် 2,000 ကျော်အထိတိုးလာခဲ့တာပါလက်ရှိမှာတော့ညောင်လေးပင်ခရိုင်အတွင်းစစ်တပ်အာဏာသိမ်းပြီးနောက်စစ်ဘေးရှောင်ပြည်သူဥယျာဉ် 8,000 ကျော်အထိရှိလာနေပြီးလူသားချင်းစာနာမှုအကူအညီတွေအများအပြားလိုအပ်လျက်ရှိတယ်လို့ KNU ကထုတ်ပြန်ထားပါတယ်ရှင်သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီဟာအာဏာတည်မြဲရေးအတွက်တိုင်းပြည်ရဲ့အထွေထွေအကျပ်တဲတွေကြားကနေသူတို့ထိန်းချုပ်ထားနိုင်တဲ့နယ်မြေတွေမှာမဖြစ်မနေရွေးကောက်ပွဲကိုလှုပ်လာနိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတွေကပြောဆိုလိုက်ပါတယ်။ဒီအကြောင်းအရာပြည်စုံကိုတော့မြရမုံကတင်ဆက်ပေးထားပါတယ်။စက်တင်ဘာပထမအပတ်တုန်းကရုရှားနိုင်ငံကိုတွားရောက်ခဲ့တဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မူချင်းမင်းအောင်လှိုင်ကရွေးကောက်ပွဲဖြစ်မဖြစ်ဆိုတာရင်းချမ်းရင်းနဲ့စီးပွားရေးအကောင်လာဖို့အပါဝင်နိုင်ငံရေးတည်ငြိမ်အေးချမ်းမှုအပေါ်အများကြီးမူတည်တယ်လို့ RIA သတင်းဌာနကိုဖြေဆိုခဲ့တာပါ။ဒါပေမဲ့စစ်ကောင်စီအနေနဲ့နိုင်ငံရေးတရားဥပဒေစိုးမိုးရေးစီးပွားရေးစတဲ့ကဏ္ဍတွေအဖက်ဖက်ကချွတ်ချုံကြလာနေချိန်မှာပြောထားတဲ့အတိုင်းတက်နိုင်တယ်လို့ရွေးကောက်ပွဲဖြစ်အောင်စူးစမ်းဆောင်ရွက်နေတယ်လို့စစ်ကောင်ဆောင်ကပြောဆိုလာတာပါ။နိုင်ငံရေးလှိလာသူဦးတန်းစိုးနိုင်ကတော့စီးရေးပဋိပက္ခတွေပုံမပြင်းထန်လာချိန်မှာစေအုပ်စုဘက်ကထိန်းချုပ်ထားနိုင်တဲ့မြို့နယ်တွေနဲ့ကျေးရွာတွေမှာရွေးကောက်ပွဲကိုရသလောက်လှုပ်ဆောင်လာနိုင်တယ်လို့သုံးသပ်တာပါ။သူကတော့ရသလောက်တော့လှုပ်မှာပါပဲ။အဲတော့ညဉ့်ညဉ့်ကြီးလည်းမရနိုင်ဘူး။လုံခြုံရေးကလည်းမရှိဘူး။ဒါပေမဲ့ရွေးကောက်ပွဲတော့မဖြစ်မနေဖြစ်အောင်လုပ်ပါလိမ့်မယ်။မြို့ပြနဲ့ကြည်လည်တချို့တပြည်လုံးကျက်ပြန့်ပြီးလွတ်လပ်ပြားမြတ်တဲ့ရွေးကောက်ပွဲဖြစ်စရာသိပ်ပြီးတော့အကြောင်းမရှိပါဘူး။ဒီအခြေအနေကို NUG ဥဆောင်တဲ့ကျွန်တော်တို့ PDF တွေနဲ့ဒီအဖွဲ့တွေကမုတ်ချနော်ဖြည့်စီပါလိမ့်မယ်မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီအဖွဲ့ရဲ့အစီအခံစာအရစစ်ကောင်စီဟာနိုင်ငံတော်အမှမြို့နယ်ပေါင်း330ရှိတဲ့ထဲက82မြို့နယ်ကိုသာအပြည့်အဝထိန်းချုပ်နိုင်တော့တယ်လို့ဖော်ပြထားပါတယ်စစ်တပ်အာဏာသိမ်းချိန်ကစပြီးလက်ရှိအချိန်ထိဒီမိုကရေစီအခွင့်အရေးနဲ့လူအခွင့်အရေးဆုံးရှုံးလာနေချိန်မှာစစ်ကောင်ဆောင်ကတော့ရွေးကောက်ပွဲမှာပြည်သူတွေအားလုံးဒီမိုကရေစီအခွင့်အရေးရပိုင်ခွင့်ရှိလို့တနိုင်ငံလုံးအကြအလတ်မရှိအထွေထွေရွေးကောက်ပွဲပြုလုပ်နိုင်ရဟသူ့ရဲ့ရည်ရွယ်ချက်ဖြစ်တယ်လို့ဆိုပါတယ်။နိုင်ငံရေးသူတွေတီဒေါက်တာဆိုင်ကြည်စင်ဆိုကလည်းစစ်ကောင်စီအနေနဲ့ရွေးကောက်ပွဲမဖြစ်မနေကျင်းပလာနိုင်ပြီးဒါပေမဲ့သူတို့လုံမဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိမလားဆိုတာမေးခွန်းထုတ်စရာတွေရှိနေတယ်လို့ပြောပါတယ်။သူတို့ရဲ့အဲဒီလုပ်ပေါ်လုပ်နေကြီးဟာရွေးကောက်ပွဲကတော့သူလုတ်လိမ့်မယ်လို့ကျွန်တော်ယူဆတယ်။လုတ်ပြီးတော့အဲရွေးကောက်ပွဲရဲ့တရားဝင်မှုတရားမျှတမှုကတော့အများကြီးမေးခွန်းထုတ်စရာရှိပါဘူး။ဘာဖြစ်လို့လဲဆိုပြည်သူတွေရဲ့ပါဝင်မှုနောက်နိုင်ငံရေးအင်အားစုတွေအားလုံးရဲ့ပါဝင်မှုပြီးရင်အဲလိုလွတ်လပ်ပြီးတရားမျှတတယ်ဆိုရင်ရွေးကောက်ပွဲဟုတ်မဟုတ်ဆိုတာတော့အများကြီးမေးခွန်းထုတ်စရာရှိပါဘူး။လက်ရှိမှာတော့စစ်ကောင်စီဟာရွေးကောက်ပွဲကျင်းပနိုင်ရတဲ့ပြီးခဲ့တဲ့ဇူလိုင်31ရက်နေ့မှာအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ယူပြီးအရေးပေါ်ကာလ6လတက်တန်းထပ်တိုးလိုက်ကြောင်းကြေညာခဲ့တာပါ။အ
အဲ့ဒီနောက်ဆုံးတက်တန်းတိုးထားတဲ့6လဟာဆိုရင်အခုအခါမှာတော့9လလောက်သာတက်တန်းကျန်ရှိတော့တာဖြစ်ပြီးတက်တန်းကုန်ဆုံးသွားရင်စစ်ကောင်စီအနေနဲ့မဖြစ်မနေရွေးကောက်ပွဲပြုလုပ်ရမှာဖြစ်ပါတယ်။နိုင်ငံရေးလီလာသူဦးရဲထွန်းတီဘောကလည်းစစ်ကောင်စီကရွေးကောက်ပွဲပြုလုပ်ပြီးတက်လာမဲ့အစိုးရကနေအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ယူပြီးအရေးပေါ်ကာလတွေတက်တန်းထပ်တိုးလာနိုင်တယ်လို့သုံးသပ်တာပါ။အဲနိုင်ငံကခုနပြောတဲ့တရားဥပဒေစိုးမိုးရေးအတွက်သူလုံးဝချုပ်ကင်တာကသူတို့ဒီထိန်းချုပ်နိုင်တာကဒီအဲဒီတိတ်ပြီးတော့မထိန်းချုပ်နိုင်သေးဘူးလို့ယူဆရင်းเนาะရွေးကောက်ပွဲပြီးမှပေါ်လာတဲ့အစိုးရသမရအစ်စ်နဲ့เนาะလွတ်တော်နဲ့အဲပေါ်လာတဲ့အချိန်ကြတော့မှအဲ့ဒီသမရအစ်စ်ကနောက်ထပ်ပေါ်လာမဲ့သမရကနေပြီးတော့ကာလုံကိုခေါ်ပြီးတော့ဒီကာဝေးဦးစီးချုပ်ကိုပဲเนาะဒီတို့ဒိုတိမဟုတ်ပေါ့ဗျာနောက်တက်လာတဲ့ကာဝေးဦးစီးချုပ်ကိုပဲအခုလိုပြန်လွှဲလို့ရတယ်အဲနောက်တစ်နှစ်ပြီးရင်6လ6လပေါ့အဲအဲ့ဒါလိုမျိုးလုပ်လို့ရတယ်ဒါဆိုလို့ရှိရင်သူအခြေခံဥပဒေနဲ့လည်းအဲညီသွားမယ်အခြေခံဥပဒေကိုချိုးဖက်ရမရောက်တော့ဘူးပေါ့အဲ့ဒါလိုတော့လုံကောင်းလုံနိုင်တယ်အမြဲတမ်းညီညွတ်ရဲဆိုရအန်ယူဂျီယာယီတမရအတူအလက်ရှိလာကတော့စစ်အုပ်စုရဲ့ရွေးကောက်ပွဲဟာလူအဖွဲ့အစည်းတွေအာဏာရှင်စနစ်ကိုတတ်ဆိုရှေ့စေမယ်မတည်ငြိမ်မှုကိုဖန်နှိမ့်မဲ့ဝိဝါဒကွဲပြားမှုအသစ်တွေကိုမွေးထုတ်မဲ့လောက်ကျန်နိုင်ငံရဲ့လှည့်ကွက်သားဖြစ်တယ်လို့ခုကန်ဒေါ်လာဆက်တစ်နှစ်ပြည့်မှာပြောဆိုခဲ့ပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့ရွေးကောက်ပွဲကိုလုံးဝခြေဖြတ်ဖို့အရေးကြီးတဲ့အချိန်ဖြစ်တာမို့နိုင်ငံရေးစီရေးနှစ်ခုစလုံးနဲ့စစ်အုပ်စုကိုခြေမုံမို့လှုပ်ဆောင်ရမှာဖြစ်တယ်လို့တိုက်တွန်းထားတာပါ။ကရင်ပြည်နယ်မှာအာဏာသိမ်းစစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေတာကြောင့်ဒေသကာကွယ်ရေးတပ်တို့ကြားနှစ်ဖက်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။လက်တလောနှစ်ဖက်စစ်ရေးနဲ့ထိတွေ့တိုက်ပွဲတွေအကြောင်းပါဝင်စစ်ကောင်စီကဘာကြောင့်အခုလိုအပြင်းထန်ထိုးစစ်ဆင်နေရတာလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီချိန်နေနဲ့ပတ်သက်ပြီးကရင်မျိုးသားကာကွယ်ရေးတပ် KNDF ဗဟိုသတင်းပြန်ကြားရေးတာဝန်ခံကိုအာတစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ကရင်ပြည်နယ်မှာစစ်ကောင်စီတက်တဲ့ဒေသကာကွယ်ရေးတပ်တွေရဲ့နှစ်ဖက်စီရေးအခြေအနေကဘယ်လိုတွေဆက်ရှိနေလဲ။အာစစ်ကောင်စီတပ်တွေကတော့ဟာဒီမော့ဆိုမြို့နယ်တွေထဲမှာအရောရှိနေတော့ပဲပေါ့နော်။ဆိုတော့ဒီမော့ဆိုမြို့နယ်ဖက်မှာတော့အထူးဖြင့်နားဖက်ခုံဖက်မှာတော့ဒါဟိုစစ်ကြောင်းတွေကရှိနေတော့လို့ပြောလို့ရပါတယ်ခင်ဗျာ။အဲနောက်ပြီးတော့ဒီထရူဆိုဖက်မှာလည်းဒါဟိုစစ်ကောင်စီတွေကဒါဟိုစစ်ကြောင်းတွေနဲ့ရှိနေတော့လို့ပြောလို့ရပါတယ်ဟုတ်။အခုရပိုင်းတွင်တစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်ခဲ့တဲ့မိုးပြဲအခြေအနေကရောဘယ်လိုတွေရှိနေသေးလဲ။လက်ရှိတော့မိုးပြဲမှာထိတွေ့တိုက်ပွဲတွေရှိတော့ဟုတ်ဗျာ။ဟိုစစ်ကောင်စီတပ်တွေကဒါဟိုပြန်ဆုတ်သွားပြီလို့ယူဆရပါတယ်ခင်ဗျာ။ဟုတ်။စစ်ကောင်စီကဘာကြောင့်ကရင်နီပြည်နယ်ထဲကိုအခုလိုအပြင်းအထန်ထိုးစစ်ဆင်နေတာလဲ။ဒီအပေါ်မှာဘယ်လိုမြင်ပါသလဲ။ဟုတ်စစ်ကောင်စီတပ်တွေကတော့ဟိုအလီကတော့သူတို့ကမြို့တွေကိုထိန်းချိန်နဲ့ဟိုယူဟာရှိတယ်လို့ပြောလို့ရတယ်ဗျာ။အတူတူကအဓိကတော့ဒီမြို့တွေကိုဆက်သွယ်တဲ့လမ်းကြောင်းတွေကိုအဓိကထိန်းချိန်တဲ့အနေအထားမျိုးဖြစ်တယ်အဲ့ဒါကြောင့်မလို့လဲဒါဟိုဆစ်ကြောင်းတွေထိုးတယ်ပေါ့နော်အဲ့နောက်ပြီးတော့သူတို့ဖက်ကအထိနာတာတွေရှိလာပြီဆိုတာလေကြောင်းဒီလေကြောင်းတွေနဲ့လာရောက်ပစ်ကူတယ်လာတိုက်ခိုက်တာပေါ့နော်အဲ့နောက်ပြီးတော့ဒီလက်နေကြီးအဆမတန်တုံးတယ်အဲ့တော့အဓိကတော့သူတို့ဒီလောက်ထိဟိုဟာပေါ့နော်ဒီလိုဖြစ်အားပြင်းတဲ့ဒီလက်နေကြီးတွေအဆမတန်တုံးတာတကူကျွန်တော်တို့ကြည့်ချင်အောင်ပြတာသူတို့ဒီမြို့တွေပေါ့နော်ဟိုအဓိကကြတဲ့ဟိုမြို့တွေကိုဒါလက်လို့မခံချင်တဲ့အနေအထားမျိုးရှိတာဖြစ်တဲ့အတွက်ဒီလိုထိုးစစ်ဆင်တိုက်ခိုက်ရခြင်းဖြစ်တယ်လို့ကျွန်တော်တို့ယူဆပါတယ်ပေါ့နော်နှစ်ဖက်တိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်အခြေအနေနဲ့ပတ်သက်ပြီးပြောပြပေးပါဦးဟုတ်စစ်ရှောင်တွေကတော့ဟိုအထူးဖြစ်ဒီဟိုအရင်3-4ရက်တုန်းကဟိုဒီတော့ဒီတိုက်ပွဲတွေဖြစ်ခဲ့တဲ့မိုးပြဖက်မှာဆိုတာဆစ်ရှောင်းရင်းကတော့ဟိုရှောင်းနေရတာပေါ့နော်အဲနောက်ပြီးတော့ဒီအခြားသောဒီမော့ဆိုရိုပရိုဆိုရိုဖက်ကဒီဆစ်ရှောင်းရင်းကြတော့လည်းအရင်တိုင်းပဲပေါ့ဘယ်လိုပြောမလဲဒီလက်လက်နဲ့ကြီးပစ်တာတွေပေါ့နော်ဒီကြောင်တိုက်ခိုက်တဲ့နေရာတွေကိုဟိုဟာပေါ့နော်ထိလန့်ပြီးတော့ဒါကိုနေရတဲ့နေထားမျိုးဖြစ်ပါတယ်ဟုတ်နောက်တစ်ခုကနှစ်ဖက်တိုက်ပွဲအတွင်းထိခိုက်ကြဆုံးမှုအခြေအနေကရောဘယ်လိုတွေရှိနေလဲဟောဟုတ်ကဲ့ဒီဒီမိုးပြဲတိုက်ပွဲမှာတော့စစ်ကောင်စီကတော့50နဲ့60ကြားမှာတည်တာပေါ့နော်အဲနောက်ပြီးတော့ဒီလိုဒီမော့ဆိုလို့ပရိုဆိုလို့မှာလည်းဒါကျွန်တော်တို့ဖက်ကနေပေါ့နော်အထူးဖြစ်ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေသူတို့ကိုဒါဟိုဘယ်လိုပြောမလဲဟို
shong de ken de wo yang tai khai da ro a le ngai tai da ro ba ro ne so yin da tu ro le ho sit kaun si phe ka da ho ti khai de de song da re ga ro da ho ni sin ne nya shi nai ne bo no yo chano ro ho pidika we ta phoe re phe ka ro di mo bia tai pwe ma ro na u na u na u cha song ne bo no pi ro ti khai dai ya ya de tu re ka le shi ba re bo no ho Now, so in a body, my piece of Pojalu da Shimile, Pyopia people. Okay, well, let's see Granny Pimaro, General Second Tarigaro Dao, General Pituka Greta Puere, Go, Pitu Rivo Dao, Pima Taviro, or Tosis and Dakari Shira Wano, so Pituka Greta Puere, so Indiga, such on a lay out like Harry Happy Roddy, Eddie. เอริเสร็จจองเนี่ยดูบ่เนาะเล่นๆเนี่ยจี้ดิผิดตาดิก็เลยเสร็จจองสแกนนี่โหถี่เลยนอกพี่รอดิโหดิดูดิโหถี่ได้อันนี้ทําไม่ผิดเลยบ่เนาะนอกตะคู่ก็จ้ะรอดิตะชู่ลีเนี่ยบ่งนาเจ้ดาดิแลရှိတယ်บ่เนาะสรุปดิเสยงเสยแกนนี่โหบ่งนาเจ้ดาดิสรุปที่ไอ้ดูดิရှိတယ်ตัวดาเสร็จกองสีก็เราดีเนี่ยมาရှိတယ်ดิดูดูอารมณ์โหโหเปิ้มมาทาพี่รอ နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ထိုင်းပြည်မှာပုံသဏ္ဍာန်ဝတ်ဆင်ပြီးဆန္ဒဖော်ထုတ်ခဲ့လို့ထိုင်းတပ်ကြွလှုပ်ရှားသူကိုတရားရုံးကထောင်နဲ့နှစ်နှစ်ချမှတ်လိုက်ပါတယ်။ဒီသတင်းအပြည့်စုံကိုတော့အာတစ်ကတင်ဆက်ပေးထားပါတယ်။ဘန်ကောက်မြို့ရဲ့လမ်းပေါ်ထွက်ဆန္ဒပြပွဲတစ်ခုမှာထိုင်းပြည်မှာကြီးတူတည်တာ Queen Sudidaro Wussin Vi Sana took for Kemuja, Nangai Tacha do Shadu Ua, Tiny Yunga, the Nanima Town and Nate Chaman like Delu, Lagoya Shiniga, Yobare, Tinyama, Pye, Mipia, Mimu second to Dongho, Otain to the Go at the Yipchen, Sogachima Gagwe, Utra, Kaba, Danger Song Ubri de Shininawa, Edi Ubri Garo, Pye a genu Piacin Sanya Ubri Pibi, Town and Sangani a tea, Pidian Chama Kayanamare. ၂၀၂၀ခုနှစ်မှာဘန်ကောက်မြို့ရဲ့ဆန္ဒပြမှုအတွင်းအသက်၂၅နှစ်အရွယ်ရှိဂျာတာပွန်ရဲ့လောက်ရဟာဘုရင်စနစ်ကိုရွေချက်ရှိရှိလောင်ပြမှုမြောက်ပြီးပြည့်ရှိခဲ့ပါတယ်လို့သူရဲ့ရှိနေကပြောဆိုခဲ့ပါတယ်။ဩဇာကြီးတဲ့ဘုရင်စနစ်ကိုပြုပြင်ပြောင်းလဲဖို့တောင်းဆိုတဲ့ဆန္ဒပြမှုတွေနဲ့ဆက်ဆက်ပြီးလွန်ခဲ့တဲ့နှစ်နဲ့အတွင်းမှာတော်ဝင်မိသားစုကိုစော်ကားမှုဖြင့်တရားစ
ီးပြည်တင် Channel 4 News မှာမေးမြန်းချက်ကိုသူတို့အားလုံးကိုအထူးအထူးချစ်ပါတယ်လို့တုတ်ပြန်ခဲ့တာပါ။ဘန်ကောက်မြို့မှာ2020ခုနှစ်အောက်လအတွင်းပြုလုပ်ခဲ့တဲ့ဆန္ဒပြပွဲတွေမှာတက်ကြွလှရှားသူဂျာတူပွန်ကပိုင်းအောင်ပိုးတဲ့ရိုးရာဝတ်စုံကိုဝတ်ဆင်ပြီးထိတဲ့တဲ့ဆောင်ကကော်ဇွန်ဒီပေါ်မှာလမ်းလျှောက်ခဲ့ပြီးဆန္ဒပြသူတွေကထိုင်းရိုးရာရင်ကျင်းမှုနဲ့အညီတစုံတရာတောင်းဆိုတဲ့ပုံစံအတိုင်းရေပြင်ပေါ်မှာထိုင်နေခဲ့ကြပုံကိုထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။သူရဲ့ဆန္ဒပြထုတ်ဖော်မှုပုံစံဟာလက်ရှိပြည်နယ်2019ခုနှစ်ကနန်တက်ပွဲမတိုင်မီရပိုင်းအလို့မှာ၃ချိန်တိုင်ကွာရှင်းပြစဲခဲ့တဲ့မိဖုရားဟောင်းအသွင်ဖြစ်တယ်လို့အထိပ္ပယ်ဖွင့်ဆိုနေကြတာလည်းဖြစ်ပါတယ်။ဂျာတူပွန်ကဆွဲဆိုချက်တွေကိုတလျှောက်လုံးညှင်းဆုပ်ခဲ့ပြီးသူမဟာထိုင်းရိုးရာဝတ်စုံကိုပုံမှန်တိုင်းဝတ်ဆင်ထားခဲ့တာပါလို့ဖြေကြားခဲ့ကြောင်းရှင်းနေတယ်ကပြောပါတယ်။အစိုးရအဖွဲ့တဲ့စစ်တပ်ရဲ့ဝင်ရောက်ဆွတ်ဖက်မှုကိုစန့်ကျင်တဲ့နိုင်ငံရေးဆန္ဒပြမှုတွေမှာတော့အသက်80နှစ်အရွယ်ဖြစ်နန်တက်လာခဲ့တဲ့ဘီဂျင်ဗာဂျီရာလောင်ကွန်းကိုလည်းဖြစ်တင်ရှုတ်ချမှုတွေပြုလုပ်နေကြတာဖြစ်ပါတယ်။တော်ဝင်ဂီဇက်ကြော်ညာချက်တွေအရဘီဂျင်ဗာဂျီရာလောင်ကွန်းဟာထိနှိုင်းရယူပြီးတဲ့နောက်အာဏာတချို့ကိုသိမ်းပိုက်ရယူထားပြီးကြီးမားကျယ်ပြန့်တဲ့စီးစင်ဥစ္စာတွေနဲ့အနည်းဆုံးစစ်တပ် unit တစ်ခုကိုတရက်ထင်းချုပ်ခွင့်ရနေတယ်လို့ဆန္ဒထုတ်ဖော်သူတွေကဝေဖန်ထားကြပေမဲ့နန်တော်ဘက်ကတော့တစုံတရာတုံ့ပြန်ခြင်းမရှိခဲ့ပါဘူး။အကစားသတင်းအနေနဲ့ကတော့လီဗာပူးဂိုဒမာဟောင်းကာရီယပ်စ်ကိုနျူကာဆယ်အသင်းခေါ်ယူလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပရီးမီးယားလိဂ်ကလပ်အသင်းနျူကာဆယ်အသင်းဟာလီဗာပူးဂိုဒမာဟောင်းကာရီယပ်စ်ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူလိုက်ပြီလို့အတည်ပြုကြေညာလိုက်ပါတယ်။အသက်29နှစ်အရွယ်ဂျာမန်ဂိုဒမာကာရီယပ်စ်ကိုနျူကာဆယ်အသင်းကလာမယ့်ဇန်နဝါရီလအကုန်ထိကာလာတိုစာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးစာချုပ်ပါအချက်လက်တွေအရယာတီကုန်တိစံနေခွင့်လည်းပါဝင်ပါတယ်။နျူကာဆယ်အသင်းဟာအသင်းရဲ့ဂိုးသမားတူဖြစ်တဲ့ကာတာဘိုကိုလေ့ကျင့်ရင်ခွင့်မှာခြေချင်းဝတ်ဒဏ်ရာရရှိခဲ့တဲ့အတွက်သူ့နေရာမှာကာရီယပ်စ်ကိုအစားထိုးဖို့ကာလာဒိုစာချုပ်နဲ့ခေါ်ယူလိုက်တာပါ။ကာရီယပ်စ်ကတော့နျူကာဆယ်အသင်းမှာပါဝင်ဝင်ရတဲ့အတွက်စိတ်လှရှားမိကြောင်းနဲ့နီးပြအပါဝင်အသင်းဖော်ရီနဲ့အတူအကောင်းဆုံးကြိုးပမ်းသွားမယ်လို့ဆိုပါရယ်။
ကာရီယပ်စ်ဟာပြီးခဲ့တဲ့2016ဘောလုံးရံဒီမှာလီဗာပူးအသင်းထံပြောင်းရွှေ့လာခဲ့တာဖြစ်ပြီးအဲဒီနောက်မှာတော့ဘက်စတစ်နဲ့ဘာလင်အသင်းတို့မှာအငှားသွားကစားခဲ့ပြီးနောက်လီဗာပူးအသင်းနဲ့လမ်းခွဲလိုက်တာပါပရီးမီးယားလီဂ်မှာကျင်လည်ခဲ့တဲ့ကာရီယပ်စ်ဟာလီဗာပူးအသင်းအတွက်ပြိုင်ပွဲစုံပွဲပေါင်း49ပွဲအထိကစားပေးခဲ့တာပဲဖြစ်ပါတယ်တနင်္လာနေ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတနင်္လာနေ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှနားတော်တာဆင်နိုင်ပါတယ်တနင်္လာနေ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တနင်္လာနေ့ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသတင်းကြားမြင်သတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်